90.2 MHz. မန္တလေးကအတန်လွင့်နေပါတယ်90.2 MHz ကနေဖန်ယူနာဆင်နိုင်ပါတယ်ရှင်ဖက်ဒရယ်အဖက်မန္တလေးပနင်2ဦးဇဆခီအင်90.2 MHz ပနင်2ကင်ငိုင်ထိတ်တာဟီ90.2 MHz အားလုံးရဲ့အတန်ဖက်ဒရယ် FMFederal FM မန္တလေးပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာဒီတစ်ပတ်တနင်္ဂနွေနေ့ရဲ့တော်လန်သူတို့အမားစကားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကိုထုနဲ့ကျမဂျေဆင်မေတို့ကစီစဉ်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်မင်္ဂလာပါကိုထုရေဟုတ်ကဲ့မင်္ဂလာပါမယေနေကောင်းကျန်းမာရေမလားဒီလိုကာလမှာတော့ပြည်သူ့ဘက်တော်သားအလုံးတော်လန်ရေးတပ်သားအလုံးကျန်းမာပေးခင်ဖို့အရေးကြီးဆုံးပါပဲဗျာကောင်းပါရဲ့ရှင်ဒါကြောင့်ပဲပြည်သူရေတော်ပုံအတွက်ကြိုးပမ်းပေးနေကြတဲ့တော်လန်ရေးရဲဘော်တွေကိုစိတ်သက်ခွန်အားပေးခြင်းလို့ဒီအစီအစဉ်လေးမှာပါဝင်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ရှင်ဟုတ်ပါတယ်ဗျာတော်လန်ရေးတရက်အောင်မြင်ဖို့ဗက်ပေါင်းစုံကအားတွေလိုအပ်တာမို့လူအားငွေအားနဲ့အတူစိတ်သက်ခွန်အားပါရစေဖို့တော်လန်သူတို့အမစကားဆိုတဲ့ဒီအစီအစဉ်လေးကိုကျွန်တော်တို့ Federal FM မန္တလေးကစီစဉ်တင်ဆက်ပေးနေတာဖြစ်ပါတယ်ကဲဒါဆိုရင်အမရေစီစဉ်လေးကိုစလိုက်ကြရအောင်ကောင်းပါပြီရှင်ပြည်သူရဲဘော်တွေအတွက်မေတ္တာခွန်အားစလွှာလေးတွေကိုဖတ်ပြကြပါစို့လားရှင်လူသူတည်တံကိုယ်လေးခံစားဒေါသပြည့်လွန်နေတဲ့တည်တံပြည်နိုင်မှုတံကိုယ်ဆက်ပြီးပြီးမကန်တော့မဲ့တို့ပြည်သူတွေပန်းအလုံးတွေခုံမြည်တံတွေဟာစီကြကြဦးစီမုံမောပမာနေတဲ့ရောက်ချင်းရှင်သန်မဲ့တမိုင်ဦးတန်းတွင်စေဒီတိုင်းပွဲဘူဒူဒူဆွဲလက်တွေမဖြုတ်ချမ်းပဲရင်ဆိုင်မလားပထမဆုံးစာလွှာကတော့ညီမလေးတယောက်ကပြပို့ထားတာဖြစ်ပါတယ်ဆိုတော့အမကပဲဖတ်ပြပေးပါဦးတဒတ်ရှင်နေတဲ့အတူတူကျွန်တော်လည်းနားထောင်ချင်ပါတယ်ကောင်းပါပြီရှင်ဖတ်ပြမယ်နော်သူအမကိုဝိုင်းကြီးဘိုက်ပူနဲ့ကောင်းကောင်းလို့အကုန်လုံးကိုတတိရတယ်နော်ဟိုဘက်မှာဘလို့ခက်ခဲပင်မနေမလဲမတွေးစားတတ်ပေမဲ့ကိုစီကိုတောင်ဖုံးဆက်ပြီးပြန်အားပေးနေလို့ကျေစုလဲတင်ရတယ်လို့ချစ်လဲချစ်တယ်တော်လန်ရေးကာလမှာခဏလေးပဲဆုံတွေ့ခဲ့ရပေမဲ့အတူဖြတ်တန်းခဲ့တဲ့နေ့တွေကတကယ်မောင်နှမအရင်ချတွေလို့တတိယပွဲတသက်တာအမှတ်တရတွေပါပဲတော်လန်ရေးကြီးအောင်မြင်ပြီးရင်ညီမလေးတို့အတူတူပြန်ဆောင်ကြမယ်နော်မစားရတာကြပြီဖြစ်တဲ့အမနဲ့ကိုဝိုင်းကြီးရဲ့လက်ရာလေးတွေလည်းစားကျင်သေးတယ်လို့ညီမလေးရဲ့လက်စွမ်းလေးတွေလည်းထပ်ပြကျမသေးတယ်ဝိုင်းစိန်လို့ခေါ်နေကြအတန်လေးတွေလည်းတတိယလိုက်တာကိုဝိုင်းကြီးပြီးတဲ့ခင်ဝိုင်းကြီးဆိုတဲ့နာမည်ပြောင်းကိုရောထပ်ကြားကျင်သေးတယ်အားလုံးပြီးရင်ဝိုင်းစိန်စီလာလဲမဲဆိုတဲ့ကတိတီနော်ကိုဝိုင်းကြီးအားတဲ့အခါလဲဆက်တွေ့ကြပါအောင်နောက်ဆုံးတစ်ခေါက်ဗီဒီယိုခေါ်ရရလို့ရီမောကျင်သေးလို့ကျမရေကြီးယူဆိုင်ကြနော်အကုန်လုံးတတိယရယ်ပြီးတော့အားလုံးပြီးသွားရင်
အရင်လိုပဲပြပြပါပါပြန်ဆုံးခြင်းနဲ့ဒီစာလေးကိုနားထောင်ပြီးအာနာသိန်းအစောပိုင်းကာလလူငယ်တွေစုနေကြနေတိုင်းဆန္ဒပြထွက်ကြပြီးရင်ပြန်လာပြီးချက်ပြုတ်စားတော့ကြနဲ့ရင်းနှီးချစ်ခင်တဲ့အဖြစ်အောင်မြစ်တာလေးတွေကိုပြန်ပြီးမြင်ရောက်မိပါတယ်အမကြီးဟုတ်ပါတယ်ကိုသူကြီးမိဘအိမ်ကစင်းပြီးတော်လန်ရေးလောက်ကြရတဲ့လူငယ်လေးတွေအကြောင်းကိုစဉ်းစားမိရင်စိတ်မကောင်းပေမဲ့ဂုဏ်ယူစိတ်ဖြစ်မိတာတော့အမှန်ပဲဒီရွယ်လေးတွေကပညာသင်ယူနေရမယ့်အရွယ်လွတ်လပ်ပေါ်ပါနေရမယ့်အရွယ်မို့လားဒါပေမဲ့ခေတ်စနစ်ကတောင်းဆိုလာတော့သူတို့ရဲ့ငယ်ရွယ်မှုကိုတော်လန်ရေးအတွက်အသုံးချလိုက်နိုင်တာလဲဂုဏ်ယူရမယ့်အချက်ပါပဲကိုသူကြီးအမှန်ပါပဲဗျာအခုလိုအချင်းချင်းကြံ့ကြံ့ခံဖို့အားပေးကြရင်ဒေါ်လန်ရေးကြီးပြီးတဲ့တနေ့ကျမ်းမာပျော်ရွှင်စွာပြန်လည်ဆုံတွေ့နိုင်ကြပါစေလို့လည်းဆုတောင်းပေးလိုက်ပါတယ်။ကဲဒီတစ်ခါဒုတိယစာတစောင်ကိုကျွန်တော်ကပဲဖတ်ပြပေးပါမယ်။ဒုတိယမြောက်စာလွှာလေးကတော့ကပတိန်ဇီးရိုးအတွက်ပေးပို့လာတာဖြစ်ပါတယ်ခင်ဗျာ။နားဆင်ကြည့်ကြပါခင်ဗျာ။ကျမ်းမာရေးဂရုစိုက်ပါကိုအခုတင်တဲ့စာတွေဖတ်ပြီးခွန်အားဖြည့်ရပါတယ်။အစစအရာရာဂရုစိုက်ပါအခုရေးဖိုက်တီမာလို့ပေးပို့လာတာဖြစ်ပါတယ်ခင်ဗျာ။ဒီစာလေးကိုကပတိန်ဇီးရိုးလဲနားစင်မိပြီးခွန်အားဖြစ်ပါစေ။ပြည်သူ့ဘက်တော်သားအဖြစ်ရည်တည်ရင်ဘေးအန္တရာယ်ကင်းရှင်းစွာနဲ့ပြည်သူတွေအတွက်ဆက်လက်တာဝန်ထမ်းဆောင်နိုင်ပါစေလို့ Federal FM မန္တလေးအဖွဲ့သားများကဆန္ဒပြုလိုက်ရပါတယ်ခင်ဗျာ။တတိယမြောက်စာတစ်စောင်ကတော့ညီမလေးတယောက်ကပေးပို့လာတာပါရှင်။ဒါပေမဲ့သူကကျွန်တော်လိုနန်းစာလေးသုံးထားတယ်။မန္တလေးရဲ့ချစ်စရာကောင်းတဲ့ဒလီတစ်ခုပေါ့နော်။ဟုတ်ပါပြီရှင်။ဒါဆိုစာလေးကိုအားလုံးနားဆင်ကြည့်လိုက်ကြရအောင်နော်။မင်္ဂလာပါ Federal FM မန္တလေးရေကျွန်တော်အားပေးချင်တာကတော့ကျွန်တော်နဲ့ဘဝတူ CDN လုပ်နေကြတဲ့ပညာရေးနယ်ပယ်ကညီအကိုမောင်နှမဆရာကြီးဆရာမကြီးများအားလုံးကျမ်းမာကြပါစေ။ရောင်နီလာတော့မှမို့အတူတူအားတင်းထားကြရအောင်နော်။ထပ်ပြီးတော့ပြည်သူ့ရင်ခွင် team က CDN မောင်လေးခန့်ကိုနဲ့ကျန်တဲ့ညီအကိုများလည်းဘေးကင်းကြပါစေ။အဆအဆအရာရာဂရုစိုက်ကြပါလို့ဆုတောင်းစကားလေးပါလိုက်ပါစေတဲ့။မင်းလေးမစီရီယံဆရာမတူပါလေရှင်ဟုတ်ကဲ့ပါခင်ဗျာစီရီယံဆရာမလေးလဲကျမ်းမာပေးကင်းပါစေလို့ဆုတောင်းပေးပါရယ်ပြည်သူရင်ခွင် team ကကပတိန်ဇီးရိုးလို့ခေါ်တဲ့စီရီယံဘိုးကြီးခန့်ကိုကလည်းမြမရဲ့ဆုတောင်းစကားလေးကြောင့်ဝမ်းမြောက်နေမှာတည်ကြပါရယ်ဒါဆိုရင်နောက်ထပ်စာလေးတစ်စောင်ကိုဖတ်ပြပါမယ်ဟာအမကြီးနောက်ထပ်တစ်စောင်ကတော့ကျွန်တော်ဖတ်လို့မရနိုင်ဘူးဗျဖတ်လို့လဲဆိုတော့မောင့်အတွက်မောင်တွေဆိုတော့အမပဲဖတ်ပြမှာဖြစ်မှာပေါ့ဗျာ။ကဲဒီတော့မောင်တွေဘေးစာကိုအမကပဲဖတ်ပြပေးပါအောင်ခင်ဗျာ။ကောင်းပါပြီရှင်။ပေးပို့လာတဲ့မရဲ့ကိုစားခန်းစားဖတ်ပြပါမယ်ရှင်။တစ်ချိန်ကချစ်ခဲ့ကြဘူးတဲ့မောင်ရေ။ရေချားမြေချားတနေရာမှာအဆဆအရာရာအဆင်ပြေပါစေနော်။မင်းကအရင်လိုမခင်တော့ပေမယ့်မာကတော့အရင်လိုခင်မဲမာသေးရဲ့နော်အခုရက်ပိုင်းမှာမင်းမီးစိတ်နေတာလေးမတွေ့ရတော့ဘူးမင်းတို့ဖုန်းမသုံးရတော့ဘူးထင်ပါရဲ့နော်အဲ့ဒါကြောင့်မာတီအစီအစဉ်လေးကနေမင်းလေးစီကိုအမပါလိုက်ရတာပါလာပိုင်းလေးအတွင်းမှာပဲမင်းနဲ့မာတို့မထင်မတဲ့အဖြစ်ပြက်လေးတွေဖြစ်ခဲ့ရတယ်နော်မင်းကမာအပေါ်မှာတစ္ဆာမဲ့သွားပြီမဲ့မာကမင်းအပေါ်အပေါ်ရင်ချစ်ခဲ့တာမဟုတ်တော့အမှန်တိုင်းဝန်ခံရရင်ခံစားချက်လေးတော့ရှိနေသေးပါအရင်လိုမောင်းလို့လည်းခေါ်ခွင့်မရှိတော့သလိုအရင်လိုအားငယ်ချိန်တိုင်းမှာအားပေးဖို့လေးအဖြစ်မရှိတော့ဘူးပေါ့နေတတ်အောင်ကြိုးစားပြီးအားတင်ထားပါတယ်မင်းလေးကအရင်ချစ်ခဲ့ရတဲ့သူလေးကိုမေ့မရတော့လဲမဘက်ကနာကျင်စွာနဲ့နောက်ဆုတ်ပေးမှာပါမလည်းမင်းအရင်ကချစ်ရသူတယောက်ရှိခဲ့ဘူးပါတယ်မင်းယုံကြည်ရအောင်လဲမပြောပြခဲ့တယ်နော်သူနဲ့လမ်းခွဲခဲ့ပြီးတဲ့နောက်နှစ်နှစ်လောက်ကြာမှနောက်တယောက်ထပ်ထားခဲ့တာပါအဲ့ဒီနောက်တယောက်ဆိုတာလဲမင်းလေးပဲလေမင်းသိတယ်မဟုတ်လားမလည်းမင်းလိုချစ်ရတဲ့သူရှိခဲ့ဘူးပဲမဲ့ပြတ်သားခဲ့တယ်မောင်ရဲ့ဒါပေမဲ့မင်းကမပေါ်ဘာလို့လုံရက်ရတာလဲပြောရရင်တော့မကအိတ်အစာသွင်းခံဖြစ်ခဲ့ရတာနာကျင်မိရဲ့မောင်ရဲ့အစာကတော့မင်းတော်တဲ့ရောက်နေလို့မကိုအချိန်မပေးနိုင်လို့လမ်းခွဲတဲ့ထင်ခဲ့မိတာ
အခြေအနေတွေကိုတိကျမသိရသေးပေမဲ့ရှိမိနေတော့ဆက်မမျောလင်းတော့ပဲမနောက်ဆုံးလိုက်ပါရဲ့နော်ဒီစာလေးတွေကိုမင်းတီအောင်ရည်ရွယ်ပြီးပြောပြနေတာပါဆက်ပြီးနားထောင်ပေးအောင်နော်ကျမ်းမာရေးကိုအထူးဂရုစိုက်ပါမင်းနေမကောင်းတဲ့တည်င်းလေးကြားတိုင်းမနဲ့မသက်ဆိုင်တော့ပေမဲ့စိုးရိမ်မိတာအမှန်မပြတ်ခင်အချိန်ကဆိုငါမကြိုက်တဲ့မောင်ကမပြည့်ရေကြိုးလေးနဲ့တင်းတိမ်ပါတယ်မရဲ့ဆိုတဲ့စကားကိုကြားတော့မမျက်ရည်ကျရတယ်မောင်ရဲ့ခက်ခဲနေတာကြီးကိုအဆင်ပြေရတဲ့လားမသက်ဆိုင်တော့ပေမဲ့မင်းနဲ့အမတ်တရားလေးတွေတိမ်ထမိသေးတာတောင်းပန်ပါတယ်နော်မလေးမင်းကိုမမုန်းပါဘူးနော်စိတ်လည်းမဆိုးပါဘူးမကိုမရှိန်မဲခင်လို့ရပါတယ်နော်မစိမ့်ငါပါနဲ့အောင်မင်းစိတ်သဘောအတိုင်းပါထားပါတော့မင်းကလူကောင်းတည်တည်လေးပေမဲ့တံမာတဲ့လူသားလေးပါစိတ်သက်ကလည်းမာပါဖိုက်တဲ့မှာကွာမင်းနူနူကိုလည်းမကြမကြတရင်လေးမိကြည့်ပါလေမင်းနူနူကအရန်တတိယနေလားဒါပေမဲ့သူ့သားလေးအတွက်ဂုဏ်ယူရဲတဲ့အာတင်ထားပါတယ်တဲ့ဘလောက်တောင်လေးစားထိုက်တဲ့မိခင်လဲနော်နေလဲကောင်းပါတယ်မင်းရဲ့အမွာညီလေးလဲအဆင်ပြေပါတယ်တဲ့မလဲမင်းပြောသလိုပြပြနေနေပါတယ်မင်းကိုလည်းတနည်းမိနိုင်သွားမှာပါမင်းချစ်ရတဲ့အမျိုးသမီးလေးနဲ့ထာဝရရွှေလက်တွဲနိုင်ကြပါစေမချစ်ခဲ့တာထပ်ပို့ပြီးအချစ်ခံရပါစေနော်ကျော်ကြီးတို့လည်းအဆဆရရဂရုစိုက်ကြနော်တနည်းနဲ့ငါတို့တွေပြန်ဆုံကြမယ်ငါလည်းမြို့ပေါ်မှာတက်နိုင်တဲ့တနည်းရာကပါဝင်အားဖြည့်နေပါတယ်ငါတို့တွေပင်မန်းရာကျုံနဲ့တော့မှာပါလွမ်းလဲလွမ်းနေပြီတကယ်ကျွန်တို့ရေအားတင်ထားကြအောင်နော်စာလေးရှိသွားတဲ့အတွက် sorry ပါရှင်ခံစားချက်တွေအခုမှဖွင့်ချရတာမို့နားလည်ပေးပါနော်ဖတ်ပြပေးတဲ့ Federal FM မန္တလေးကတူတူတယောက်စီတိုင်းကိုကျေးဇူးအထူးတင်ပါရစေရှင်မင်းမင်းတို့လည်းအဆအဆရရဂရုစိုက်ကြပါနော်တဲ့ဆက်လန်းလေးတစ်ပုတ်နားထောင်လိုက်ရသလိုပါပဲမကြီး Federal FM ဝိုင်းတော်သားများအတွက်တတိယဆူတောင်းပေးတဲ့အတွက်ကျေးဇူးတင်ဝမ်းမြောက်မိပါတယ်ခင်ဗျာနှလုံးသားတစ်ခုလုံးနဲ့ရင်ပြီးခံစားနေရပေမဲ့အစအစအရာရာနားလည်ခွင့်လွှတ်ပေးထားတဲ့အမရဲ့စိတ်တက်ကိုလေးစားမိပါတယ်ဗျာအမချစ်ရတဲ့သူလဲမြေဦးတော်လန်ကြီးအလွန်မှာအောင်လံကိုလွှင့်ထူပြီးချစ်သူခင်သူများနဲ့ပြန်လည်ဆုံစည်းနိုင်ပါစေအမလည်းဘဝရဲ့ right person ကိုရှာဖွေတွေ့ရှိနိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာဒီတကားကျွန်တော်ဖတ်ပြရမယ်လဲရောက်ပါပြီခင်မင်လေးစားရတဲ့ဆရာအတွက်ပါတဲ့ခက်ခဲပေမဲ့မတရားမှုကိုစန့်ကျင်ဖို့ကိုယ်တိုင်လဲ CDM မှာပါဝင်တဲ့အပြင်လိုအပ်သူတွေကိုလည်းအသွန်ခွန်ဆိုင်ကူညီလှူဒန်းမှုတွေပေးခဲ့တဲ့ဆရာအားအထူးလေးစားလျက်ပါမဝေးတော့တဲ့အောင်ပွဲအတွက်အတင်းထားရင်အဆအဆအရာရာဂရုစိုက်ပါဆရာကျမ်းမာပေးရင်ကင်ပါစေ fighting ဆရာလို့ပြောပို့ထားပါတယ်ကျွန်တော်ဖတ်ပြရတဲ့စာလေးတွေကအတူလေးတွေဖြစ်နေရတော့စိတ်မကောင်းပါဘူးမကြီးရပါတယ်ရှင်ပြည်သူရေဘော်တွေအတွက်မေတ္တာခွန်အားပေးတဲ့စာလေးတွေမျိုးဖတ်ပြရတာမမောပါဘူးပို့တာတဲ့မေတ္တာတွေခြုံလို့စစ်ကောင်စီရန်ကလုံကြပါစီလို့ပဲထပ်ပြီးဆုတောင်းပေးခြင်းပါတယ်ဒါဆိုနောက်ထပ်စာတစ်စောင်ကိုဖတ်ပြမယ်နော်ချစ်ခင်လေးစားရတဲ့အကိုကြီးအကိုနေကောင်းကျန်းမာပါစေလို့ဆုတောင်းမေတ္တာပို့သလိုက်ရပါတယ်စကားဖောင်ဖွဲ့ပြောခြင်းပင်မဲ့လဲတော်လန်ကြီးကလာကြီးထဲမှာမို့အကိုတယောက်စိတ်နှောက်ရှက်ဖြစ်မှာကိုစိုးမိတယ်အဆညာကိုအကိုရောက်တာမကြသေးဘူးနော်အကိုတီးတဲ့တချင်းတန်းတယောတန်းစာဖတ်တန်းကြပြရွတ်တန်းတွေနဲ့ခက်ခဲတဲ့အချိန်ကာလတစ်ခုကိုညီမလဲကြော်ဖြတ်နေရပါတယ်အကိုပြည်သူတွေနဲ့အတူရက်တည်နေတယ်လို့ပဲညီမလည်းရက်တည်နေပါတယ်အကိုနဲ့ Facebook မှာ friend ဖြစ်ကြပေမဲ့အညာတရညီမကိုအကိုတတိထားမိမှာမဟုတ်ဘူးထင်ပါတယ်တငယ်ချင်းတွေကတော့အကိုဟာအမြဲဆွေရိပ်တန်းနေတယ်လို့ပြောကြတာပါပဲအကိုမှာသက်ဆိုင်သူရှိသလားရှိခဲ့ဘူးသလားကိုညီမလည်းမသိပါဘူးညနိုးလေးစားပြီးအကိုကိုသဘောကျရတာတော့အမှန်ပါပဲ
တဝက်တစ်ပြည့်ရက်ထားရတဲ့အခုအိမ်မက်တွေမြ мян ကောင်းထဲပေါ်နိုင်ပြီးရောင်နေသားတဲ့နေသစ်တွေစီရောက်ပါစေလို့ဆုတောင်းပေးပါတယ်တော်လန်ရေးပြီးရင်အကိုနဲ့ဆီယမကြည်ရဲ့ကြပြားတွေအကြောင်းစကားလက်ဆောင်ပြောဝူးခြင်းနဲ့အကိုရေအိုဆုတောင်းနေအန်ရီရီကင်ဝေးပါစေဒီမုန်နိုင်ခီးချနေမှာဖိုင်မှာရှင်တန်းစေအိုဆုတောင်းချေကဲယူပါအိမ်မများစွာတွင်တန်လုံးမကျော်စိတ်တနေရင်ဆိုင်ငါလေးဘာတီပါစေစာရီကြပြာရီချစ်တဲ့ညီမလေးရေဒီစီစဉ်လေးကနေညီမလေးရဲ့စာကိုရည်ရွယ်သူကကြားပါစေလို့ဆုတောင်းပေးလိုက်ပါတယ်ဗျာ။ကဲဒါဆိုနောက်ထပ်မေတ္တာစာလွှာလေးတစ်စောင်ကိုဖတ်ပြပေးပါမယ်။အရင်ကတည်းကချစ်မွေးနေကိုရိုးနှစ်ယောက်ရဲ့ ND Day တွေဆို FM ကနေ Wish တွေတောင်းပေးခြင်းခဲ့တာ။အခုတော့အကောင့်ထည့်ဖို့ရပြီ။ Federal FM မန္တလေးကထုတ်လွှင့်တဲ့တော်လန်သူတို့အမားစကားအစီအစဉ်ကနေထုတ်လွှင့်တဲ့ရက်နဲ့ ND Day လေးနဲ့တိုက်ဆိုင်နေတဲ့အတွက်ဒီကနေပဲတော်လန်သူကူကူမှချစ်လေးအတွက်အမတ်တရဖြစ်စေဖို့ surprise တိုက်လိုက်ပါတယ်။သို့ချစ်လေးပင်ပင်မှခွတောင်းအောင်လန်ကိုအမြင့်ဆုံးထိလွှင့်ထူပြီးအာနာရှင်မိษาများကိုတွန်းလှန်နေသောချစ်လေး၏ကူကူမှဆဆ။ချစ်လေးရေဒီနေ့ကကူကူတို့နှစ်ယောက်ချစ်သက်တမ်း9နှစ်ပြည့်နော်။ I do doubt you so much ချစ်လေးမမမရလား။ဘာလို့ဆိုအမြဲတမ်းအန်ဒီဒိတ်တွေမိနေတတ်တာမလားကိုရဲ့ကလေးလေးကဒီကာလမှာတော့ကျမ်းမာရေးအမြဲချူချာတတ်တဲ့ချီလေးကကျမ်းမာရေးကိုပဲအထူးဂရုဆိုင်တော့အရန်ချစ်ရပါတော့ချီရေအခုချိန်ချီလေးအထီးကျန်ပြီးအရန်လွမ်းနေမယ်ဆိုတာကိုကိုလည်းခံစားမိပါတယ်ပုံမှန်ချိန်ဆိုလွမ်းနေလို့ချစ်နှကန်းပါကဖွင့်ဆိုတိုင်းမင်းရှိရောက်အပားတော်မြေခါစားနိုင်ပေမဲ့ဒေါ်လာရေးကာလမှာတော့နိုင်ငံတော်ကိုပဲအရင်ခါစားခွင့်ပြုပေးပါလာရင်ခေအချင်းချနေတဲ့နေရာအမှာအသက်ရှူရတာကစာမလို့လဲလေဟာမောပန်ညီဟာနဲ့ဝေးကွာခြင်းဟာမိရထားတန်လမ်းများကိုအေးပြောချသွားစေစစ်ကြည့်ပြီးရင်ခန်းစည်းသစ်တွေလဲကြမယ်ကြောက်စရာကောင်းတဲ့ဖြော်ရည်တွေတောက်ကြမယ်ဖျားစင်ပေါ်မှာလာသောမြင့်ဒီပန်းတွေပူဇော်ကြမယ်။တောင်ရမယ်ဆိုကစစ်သူများသာတွန့်ရှိပါစေ။ကြည်စောဤတော်လန်ရေးကာလမို့နိုင်ငံတော်ကိုပဲအရင်ခါစားခွင့်ပြုပါတဲ့။ခွတ်တောင်းအောင်လန်တော်နဲ့အတူပြည်သူအောင်ပွဲဆင်နွှဲနိုင်ပါစေလို့ထက်လောင်းဆုတောင်းပေးလိုက်ပါတယ်ရှင်။နောက်ထပ်စာလေးတစ်စောင်ကိုထပ်မံဖတ်ပြခြင်းပါတယ်။တိုက်ပွဲတိုင်းအောင်ပါစေ။ပြည်သူတွေပို့တာတဲ့မေတ္တာကြောင့်ဘေးကင်းကြပါစေ။ပြန်လာရင်လာကြုံမယ်အာတင်ထားပါနော်။အရေးတော်ပုံအောင်ကိုအောင်ရမည်လို့ညီမလေးတယောက်ကပေးပို့ထားပါတယ်။ဟုတ်ကဲ့ပါဗျာ။အရေးတော်ပုံအောင်မြင်မှုပြည်သူတူတယောက်ချင်းကိုပူပေါင်းပါဝင်ပေးကြဖို့လဲဒီကနေထပ်မံဆော်ဩခြင်းပါတယ်။တော်လိုင်းဟာစည်းကြည့်ပါတယ်။ပေးဆက်ထားရတဲ့အသက်သွေးချွေးတွေများသလိုအခုဆိုရင်ပြည်သူရဲဘော် PDF တွေအတွက်ပြည်သူကိုကာကွယ်ပေးနိုင်ဖို့တင့်တော်တဲ့ဖြစ်စည်းရှိဖို့လိုပါတယ်။ဒါကြောင့်ငွေအားကူနိုင်တဲ့သူကငွေအားနဲ့အင်တိုက်အားတိုက်ကူညီပေးစေလိုပါတယ်။ဟုတ်ပါတယ်ရှင်။ပြီးတော့ပြည်သူတွေကိုယ်တိုင်ကတလန်မဖြစ်စေဖို့တိုက်ပွဲဖြစ်ရာနေရာတွေကိုလူမှုကွန်ရက်တွေပေါ်မှာအလင်းစလို့မတင်မိဖို့ကိုလည်းဂရုပြုကြရပါမယ်။မဝေးတော့တဲ့အနာဂတ်မှာအောင်ပွဲဆင်နိုင်ဖို့အားလုံးလက်တွဲကူကြပါလို့လည်းတိုက်တွန်းလိုက်ပါတယ်ရှင်။တံပိုးတိမတံပိုးရှိတယ်ဆိုတဲ့စကားလိုကျွန်တော်တို့အတွက်လွတ်လပ်ခွင့်ဒီမိုကရေစီဖက်ဒရယ်ဒီမိုကရေစီဆိုတာအင်မတန်တံပိုးရှိပါတယ်တံပိုးရှိတဲ့အရာကိုရဖို့ထိုက်တဲ့နဲ့ကြိုးပမ်းမှုတော့ရှိရပါမယ်ဒါကြောင့်ပဲပြည်သူအားလုံးပူးပေါင်းကူညီပေးကြဖို့တိုက်တွန်းနေရတာဖြစ်ပါတယ်ခင်ဗျာကဲဒါဆိုရင်နောက်ထပ်စာတစ်စောင်ကိုဖတ်ပြပါရစေတို့သူရဲကောင်းရဲပေါ်များမြန်မာနိုင်ငံ၏အနာဂတ်မိမိတို့၏အနာဂတ်များအတွက်တက်ဆွန့်ကြိုးပမ်းဆောင်ရွက်နေကြတဲ့ရဲဘော်တို့အတွက်ကျွန်တော်အနေဖြင့်တကယ်ဂုဏ်ယူမိပါတယ်။မိသားစုအခြေအနေကိုမငဲ့ကွက်ဖဲဒေါ်လန်ရေးအတွက်ဥဆောင်လှုပ်ရှားနေတဲ့အတွက်လည်းလေးစားမိပါတယ်။အိမ်ကကြည်ပြူရည်တော်၎င်းအိမ်ကိုအတိမပေးဘဲတော်၎င်း
တိုင်းပြည်ရဲ့အနာဂတ်အတွက်ကြာရနေရာကနေလှုပ်ဆောင်နေကြတာကိုတွေ့မြင်ကြသိရပါတယ်ကျွန်တော်လည်းအပါဝင်တယောက်ပေါ့ဗျာအိမ်ကမိဘတွေပြေးမသွားတာကြောင့်ကိုကူကလည်းတာဝန်မကျေသလိုခံစားရပါတယ်မကြခင်အချိန်ကာလမှာအားလုံးမျှော်မတ်နေတဲ့ပန်းတိုင်ဟာရောက်လာတော့မှာပါဒါကြောင့်ရောက်ရနေမြေဒေသမှာကျမ်းမာအောင်နေကြပါသတိဝရိယနဲ့လှုပ်ရှားကြပါသတိကြီးကြီးထားကြပါအများကြီးမတက်နိုင်ပေမဲ့တက်နိုင်တဲ့နေရာတွေမှာတော့ကြိုးစားနေပါတယ်ဒေါ်လာကြီးဟာလည်းအခုဆိုရင်အချိန်မြင့်တလာနေပါပြီဆောင်းရသည်လည်းရောက်တော့မှာဖြစ်တာကြောင့်အေးတန်ကိုကာကွယ်ဖို့အတွက်လိုအပ်တဲ့အရာတွေကိုလည်းလှူဒန်းဖို့ပြင်ဆင်နေပါတယ်အရေးတော်ပုံအောင်တော့မြည်深夜滴点麻干柔柔的快速滴进的不顾没什么深夜麻如细节你的对夜夜路结果烂结果起得开闭ထုံးပေလူဘုပကအလဲကိုရောက်မှမနှဲ့တာစိုက်ခဲသမျှတို့ရိတ်သိမ်းရတော့မယ်အခါတိုင်းပြီးလက်မလွတ်နဲ့မကြည့်တဲ့အကျွေးဆက်ရန်ချီတက်ခဲ့ပြီကောင်းရင်တွေတို့တတ်သိတိစိတ်ရင်သောအိမ်များကမာမေယုံမတောင်ကြီးလေရောင်မခါရဲတောင်တွေငိမ့်ညံစေဘလိုပဲဖြစ်ဖြစ်အခုလိုကြာရနေရကဝိုင်းဝန်းကူညီဖို့ကြိုးပမ်းနေတာကိုပဲကျေးဇူးတင်ပါတယ်မောင်လေးရေထောက်ပံ့ရေးကလည်းမရှိမဖြစ်အရေးကြီးတဲ့အချက်ပါပဲနောက်ထပ်စာတစ်စောင်ကတော့အကျန်းဖက်စစ်တပ်ကိုစွန့်ခွာပြီးပြည်သူဘက်ကမမမမတ်ရက်တီခဲ့တဲ့စီရီယန်ဗိုလ်ကြီးကက်တိန်ဇီရိုအတွက်ရည်ညွှန်းထားတဲ့စာပါဖတ်ပြမယ်နော်မင်္ဂလာပါ Federal FM မှဘက်တော်သားများအားလုံးအဆစအရာရာအဆင်ပြေ၍ဘေးကင်းလုံခြုံကြပါစေတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အမှန်တရားဘတ်တော်သားပြည်သူသူရဲကောင်ပြည်သူဖရဲဒီလေးခန့်ကိုခေါ်ကပ္တိန်ဇီရိုစီစာလွှာပါခြင်းလိုပါအခက်ခဲတွေကြာကဇီရိုနောက်မှာရှိတဲ့အရာကပြည်သူပါဆိုပြီးပြည်သူရှိမမမမတ်ပြည်သူတွေနဲ့တသားတည်းရည်တည်ပေးတဲ့အတွက်ဇီရိုကိုကျေးဇူးအထူးတင်ရှိပါတယ်ဇီရိုကစစ်တပ်ကိုမုန်းလို့ကို့အဖွဲ့အစည်းကိုမုန်းလို့စီရီယံလုလာတာမဟုတ်ပါဘူးစစ်တပ်ကအာဏာတခုတည်းအတွက်နဲ့ပြည်သူတွေကိုအနိုင်ကျင့်တာသိတဲ့အတွက်ဇီရိုကပြည်သူတွေနဲ့တသားတည်းရည်တည်ပေးတာပါပြည်သူဘက်ရည်တည်တဲ့အချိန်ကစလို့ဇီရိုတယောက်ခက်ခဲပင်ပန်းတာကိုစာနာနားလည်မိပါတယ်ဇီရိုတို့ပြည်သူဖျဲသည်တွေစိတ်တက်ကြမှာအမဲဆူရင်နေတာပါပြည်သူတွေကဖျဲသည်လေးတွေကြောင့်ပြည်သူတွေရဲ့အနာဂတ်ပိုပြီးခိုင်မာလာတာပါချစ်ရတဲ့သူတွေမိသားစုတွေနဲ့ခွဲခွာနေရတဲ့သူတွေစီပြည်သူတွေရဲ့မျှော်လင့်ချက်ထားမိတာကိုလည်းတောင်းပန်ပါတယ်ဇီရိုရေအခုချိန်မှာအလုပ်တွေပြင်းမှန်ပြီးအစာပြက်အိပ်ပြက်ဖြစ်နေရင်လည်းမကြခင်ရောင်းနေမြင်ရဖို့အတွက်အချိန်မှန်စားပြီးအိပ်ပျော်အောင်နေပါနော်ကျန်းမာရေးလည်းဂရုစိုက်ပါနော်ကျန်းမာရေးကောင်းမှကိုလုပ်ချင်တဲ့အနာဂတ်ပုံဖော်လို့ရမှာမလို့ပါပြည်သူဘက်တော်သားများမလို့ပြည်သူများပို့တာတော်မြတ်တာကြောင့်အနည်းကင်း၍ဘင်းရန်ကင်းဝေးကြပါစီအဖန်စီအချုပ်နာလက်လက်ကြည်စံပြီးမှလည်းကင်းဝေးကြပါစီရောက်လျာအရက်မှလည်းတမတေဝနှကောင်းနှမြတ်တို့ဤကုညီမဆမှုကိုရကြပါစီလို့ပြည်သူများဆုတောင်းပေးနေပါတယ်က
ကပ္တိန်ဇီရိုကလည်းဒီစီစဉ်လေးကိုနားဆင်ပြီးအခုဆာလာလေးကိုကြားတော့ဝမ်းမြောက်ခြင်းနဲ့နေမယ်လို့မျှော်လင့်ပါတယ်ခင်ဗျာ။ပြည်သူဘက်ကပြည်သူရဲဘော်တွေကိုပြည်သူတွေကချစ်ခင်လေးစားပြီးသားဆိုတာကိုလည်းထပ်လောင်းပြောကြားလိုပါတယ်။ဒီတစ်ခါတော့ဒေါ်လန်ရဲ့ရဲဘော်တယောက်ကချစ်သူ CDM သူရဲကောင်းလေးစီကိုပါထားတဲ့အမှားစကားလေးပဲဖြစ်ပါတယ်။နားဆင်ကြည့်ကြပါခင်ဗျာ။အညာမြေက CDM သူရဲကောင်းမောင်တဲလေးရေအဝေးကမောင်ကိုစိတ်မပူပါနဲ့တဲချစ်သူမောင်တော်ကျော်ကစိတ်တူရညီကိုတွေနဲ့အတူရှိပြီးဘေးမတီရမခကောင်းမွန်စွာရှိနေလျက်ပါနောက်ဆုံးလရတဲ့မောင်တို့မင်္ဂလာပွဲကိုအောင်ပွဲနဲ့အတူကျင်းပနိုင်ဖို့တော်လန်ရည်အတွက်တရောင်းတနေရာကမောင်ကြိုးစားလျက်ပါတဲလေအိမ်မှာနုံနုံကြကြရှိဖို့မှာခြင်းနဲ့ဖြူးဖြူးပြက်ပြက်လက်နေမဲ့ရောင်ကြီးဦးနဲ့အတူတဲစီကိုမောင်အရောက်ပြန်လာခဲ့ပါမယ်။အာနာရှင်တွေပြတ်တုံးသွားတဲ့တနေ့ဒေါ်လန်ရေးကြီးပြီးတဲ့တနေ့မောင်တို့ခရီးတွေအတူထွက်ကြမယ်။တဲသွားခြင်းနဲ့နေရာတွေလိုက်ပို့ပေးမယ်။တဲစားခြင်းနာတွေဝယ်ကျွေးမယ်။တဲအတွက်ပုံလှလှလေးတွေရိုက်ပေးအောင်မယ်။ခုတော့ကျင်းကျဲမှာမှနေပေးပါ။ဝန်ထမ်းဘဝဆိုတာမိဘတွေနဲ့အတူနေရခြင်းဟာအင်မတန်နေလွန်းလာတဲ့တဲရဲ့မအားလားယေရှုကြောင့်မိဘနှစ်ပါးနဲ့အတူအကြကြီးနေခွင့်ရတဲ့အချိန်မှာမိဘနှစ်ပါးကိုဂရုစိုက်ပါစိတ်ချမ်းသာအောင်ထားပါဖခင်တရားလည်းမမေ့ပါနဲ့မတက်သေးတဲ့အိမ်မှုကိစ္စတွေသင်ထားပါခြင်းရတော်တက်ထားကလျာရဲ့လက်ရာတွေကိုမောင်တော်တော်ကြီးစားကျင်သေးတဲ့တဲ့ကြီးတဲ့ကိုသိစေချင်တာကမောင်လေးရောက်ရာအရက်ကနေတန်လိုက်အိမ်မြန်ကိုရှေ့မှာချပြီးတဲရှိမဲ့အရက်မျက်နှာမူလို့နေတိုင်းလွမ်းနေရတယ်ဆိုတာပါပဲချစ်ရတဲ့မောင်လေးစားစရာတော်လန်ရေးစုံတွဲလေးပါပဲရှင်ပြည်သူအောင်ပွဲရတဲ့အခါကျမ်းမာဘေးကင်းစွာပြန်လည်ပေါင်းဖက်နိုင်ပါစီလို့ဆုတောင်းပေးလိုက်ပါတယ်နောက်ထပ်စာတစ်စောင်ကိုအမကဖတ်ပြပေးမယ်နော်CDN လုံးနေတဲ့တယောက်ကိုမားက crash နေတာပါအသက်ငယ်ပေမဲ့စကားပြောရင်ဖြားလို့အမြဲပြောတတ်ပြီးယဉ်ကျေးတယ်ပြီးတော့မထက်ရင်ကျက်တယ်ခုချိန်မှာကျမ်းမာရေးကယူဆိုင်ပါခုချိန်မှာအရန်အလုံများနေတာသိပေမဲ့တက်နိုင်သလောက်အစားအစာချိန်မှန်စားပါလို့အရန်စိတ်ပူလို့နေတိုင်းစားပြီးပြီလားလို့အမြဲမင်းနေတာပါလို့ပြီးတော့ဒီမှာမိုးရွာရင်လဲအမရွာလာလို့အမြင်မိဖြစ်တယ်အခုကလာကိုဗစ်နဲ့ဆိုတော့ဖျားပြီးကိုဗစ်ဖြစ်မှလည်းစိတ်ပူတယ်တော်လန်ရေးပြီးရင်မအို့ပေးထားတဲ့ခရီးတီးပါလို့ပြောချင်ပါတယ်ကောင်းမလေးရှိရင်လည်းရပါတယ်တိတ်တိတ်လေးမက crash ပေးပါမယ် CB မှာ reply ပြန်ရင်ကျင်းက်ပါတယ်လို့လည်းအမပါပေးပါနော်ကျေးဇူးတင်ပါတယ်ရှင်နဲ့ကောင်းပါပြီဗျာရည်ရွယ်သူကြားသိစေဖို့တက်ဆက်ပေးလိုက်ပါပြီနော် CDM သူရဲကောင်းလေးလည်းဒီစီစဉ်လေးကိုနားထောင်ပြစ်ပြီး chat box မှာ reply ပြန်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာနောက်ထပ်ညီမလေးတယောက်ကလည်းအာနာရှင်စစ်ဘလူးတွေကိုတော်လန်ရင်းအိုးဘုံမှာအချုပ်ကျနေတော့ချစ်သူရေမကြခင်မှာအောင်ပွဲတွေလာနေပြီမလို့ဂျမ်းမာရဲ့ဂရုစိုက်ပြီးအသက်ရှင်နေပေးပါလို့အမစကားပြောချင်ပါတယ်ရှင်တဲ့ဟုတ်ကဲ့ပါအချုပ်ကျထောင်ကျနေကြတဲ့အညီကိုမောင်နှမတွေအားလုံးကျန်းကျန်းမာမာနဲ့ရှိနေပေးကြပါအတင်းထားကြပါအားလုံးအတွက်အပြင်မှာရှိနေတဲ့သူတွေကကြိုးပမ်းပေးနေကြတာမို့အောင်ပွဲအတူဆင်နိုင်ဖို့ယုံကြည်နေပါတယ်ဗျာတချို့ချို့တွေအိမ်ပြန်မလာနိုင်ခဲ့သွားနေတဲ့တာဝန်ကျေသူများရဲ့ဒီနေ့နဲ့မနှက်ဖြန်ဆိုတာမရေရလေငါဆုံးထိတိုင်မဲ့သူရေကောင်းသွေးစပ်တို့အတွင်လောကကိုအနိုင်ယူကထွက်သွားပန်းရနနဲ့အလင်းတစားဖြစ်စေတာအသွေးအသက်ခန္ဓာကိုတည်နေသမျှငါဆုံးထိတိုင်တွင်သူရေကောင်းစိတ်တည်းနဲ့
ไอ้เพียงใจมันย้อนเล่นเลดูดูสิไม่เล่นนี่วิ่งใจเพียงยอมผู้กูย้อนเล่นเจมยอมนั่งเกลียดตุยเยกาวเยดันยาเนตุยซัดทุกากะบามาจีเกยาซวนมาตุยกะบีทุเรดูดุยเมเจมยอมไนโนเรตุยเยกาวลุยอตวนงารุเลปิวบาเรแกถ้าสุอย่างนอกแต่สาลวานี้โกอะม่าก็ไปแผ่ไปแม่เนาะกูแท้ลีลาจองไงไปแม่ปัญญายีสีเรียนဖြစ်တဲ့အပြင်အများအကျိုးကိုထမ်းရွက်နေတဲ့ဖြစ်ရပါတော့ဆန်ရှိုင်းတို့ဆန်ရှိုင်းရင်ဒီ nickname လေးပေးထားတာကိုယူရတော့သိမယ်မထင်ဘူးဒါပေမဲ့စာအဆုံးက nickname လေးကိုမြင်ရင်တော့ယူမဲ့မိတန်ကောင်းပါရဲ့အများအကျိုးအတွက်ထမ်းရွက်ရင်မိသားစုနဲ့အဝေးမှာနေနေရတဲ့သူတွေများပေမဲ့ကိုပိုစိတ်ပူမိတာယူလို့ပါအခက်ခဲတွေအများကြီးနဲ့ပင်ပန်းမှုတွေကိုဝေမျှခံစားခြင်းပေမဲ့ဘာမှမလုပ်ပေးနိုင်တဲ့သူမျိုးပိုအားနာရပါတယ်2018လောက်မှာစတည်ခဲ့ကြပြီမဲ့တော်လန်ရေးကာလမှာမှကိုတို့ပိုနီးစက်ခဲ့ကြတယ်တန်ရောစင်တွေတွေ့ခဲ့ကြတယ်မဖြစ်နိုင်တဲ့အခြေအနေတွေနဲ့တိသွားပြီးတဲ့နောက်ရက်တောက်ပြစ်ခဲ့ရတဲ့ RS တခုမှာချစ်တဲ့စိတ်ကကွဲပြောင်းမသွားပဲလှုပ်တင်လှုပ်ထိုက်တာကိုရင်ကွဲခံပြီးလှုပ်ပေးခဲ့တာပါအစင်မပြေတဲ့အချိန်အားပေးခြင်းနဲ့ဖေးကူခြင်းပင်မဲ့ယူမှာအားပေးဖို့ရှိနေတော့အဝေးကပဲမေတ္တာပို့ပါမယ်မိစိမ့်လေးတစ်ခုကိုပဲထိုင်ခဲ့ပြီးကိုချစ်ရတဲ့သူပျော်ရွှင်နေတာကိုကျေနပ်ပါမယ်ဒီကာလကြီးအောင်မြင်စွာပြီးသွားရင်ယူချစ်ရတဲ့မိန်းကလေးနဲ့ရွှေလက်တွဲပြီးပျော်ရွှင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါရနော်အစာအိမ်ခဏခဏဖောက်တတ်သူမျိုးအစာပုံမှန်စားပါမစားခင်စိတ်တောက်ဖို့ဘယ်တော့မှမမိပါနဲ့နော်ယူနေတကွအမှန်တရားဘက်တော်သားများအားလုံးဘေးမတည်ရန်မခအောင်ပွဲတွေနဲ့အတူအိမ်ပြန်နိုင်ကြပါစေဒီအစီအစဉ်လေးကိုလည်းယူနားထောင်မိပါစေလို့ဆုတောင်းရင်းယူရဲ့ယုံပါလေးမကယုံမာလေးပြပို့လာတဲ့စာကိုဖတ်ပြသွားတယ်နော်တိုက်တိုက်ဆန်ဆန်ပဲဗျဒီနေ့အတွက်နောက်ဆုံးစာလွှာလေးကယုံမာလေးအတွက်ရည်ညွှန်းပြပို့လာတာပါတဲ့တူးတဲ့ဟုတ်မဟုတ်တော့ကျွန်တော်လည်းမသိဘူးဗျဒီတော့အဝေးကဦးလေးကြီးပြပို့လာတဲ့ယုံမာလေးအတွက်စာလွှာကိုနားတော်တာဆင်ပေးကြပါဦးခင်ဗျာယုံမာလေးကြီးအခြေအနေရဝေးกว่าနေရပေမဲ့စိတ်ထဲမှာတော့အမြဲရှိနေကြောင်းအရင်ဆုံးပြောချင်ပါတယ်ဆိုရင်စိတ်တွေများနေမှာဆိုလို့အရာရာတိုင်းပြောမပြတာမဆက်သွယ်ပြခဲ့တာတွေအတွက်ဘွေမယူပါနဲ့အခြေအနေပေးတာနဲ့ယုံမာလေးအိမ်ရှိမောင်တကားလာခောက်ပါမယ်ယူရင်းနေတဲ့အခြေအနေတွေကြားမှာကျမ်းမာကြီးအထူးကူယူဆိုင်ပါအစစအရာရာတတိနဲ့နေပါလို့မှာခြင်းနဲ့မောင်အတွက်စိတ်မပူပါနဲ့မောင်မှာယုံမာလေးရဲ့မြေတားတွေခြုံလို့လုံခြုံပါတယ်နှွေးထွေးနေပါတယ်ကဲအများကြီးမပြောတော့ဘူးမောင်တို့မြို့ပေါ်ရောက်လာတဲ့တနေ့အိမ်တကားလာခောက်လဲမယ်အဝေးကဦးလေးကြီးအဝေးကဦးလေးကြီးရေပေးပို့ထားတဲ့စာကိုတက်ဆိုင်သူယုံမာလေးကြားသိနိုင်ဖို့ဆန္ဒပြုပါရယ်အောင်လံမြတ်တူပြီးယုံမာလေးအိမ်တကားရှိကိုဘေးရန်တရေကင်းကင်းနဲ့ပြန်ရောက်လာနိုင်မယ့်နေ့ကိုအမြန်ဆုံးရောက်ရှိလာပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ရှင်ပေးပို့လာတဲ့စာလွှာလေးတွေကိုဖတ်ပြရင်ပေးပို့သူနဲ့ရည်ညွှန်းသူကြားကမေတ္တာတက်ကလေးတွေကိုပါခန်းစားမိပါတယ်မကြီးပြည်သူဘက်တော်သားအချင်းချင်းအခုလိုနားလဲချစ်ခင်ပြီးအရေးတော်ပုံအောင်နိုင်ဖို့စူပေါင်းကြိုးပမ်းကြမယ်ဆိုရင်အောင်ပွဲဟာလက်တကဲမှာပါဒါကြောင့်နောက်တစ်ပတ်မှလည်းမိမိတို့ရဲ့ချစ်ခင်လေးစားအားကိုးရတဲ့တော်လည်ရဲဘော်တွေစီကိုအမှားစကားပါလို့ရဆိုရင် Federal FM မန္တလေးရဲ့ Page Chat Box ကိုဆက်သွယ်လိုက်ရုံပဲနော်ဟုတ်ပါတယ်ရှင်ပေးပို့သူရဲ့ကိုရေးအချက်လက်တွေပေါက်ကြားမှုမရှိစေဖို့ကိုလည်းတာဝန်ယူပါတယ်။မိမိရည်ညွှန်းသူကိုအမည်၊နေရက်တွေနဲ့အတိအကျထုတ်မပြောမိဖို့လည်းဂရုစိုက်ကြပါနော်။
တော်လည်းရဲရဲပေါ်ရင်းနဲ့မိဘပြည်သူတို့အတွက်ဒီအစီအစဉ်လေးကစာလွှာလေးတွေကိုနားဆင်နိုင်ဖို့အပတ်စဉ်တနင်္ဂနွေနေ့ည9:00အချိန်မှာ Federal FM Mandalay Page မှာ live အနေနဲ့ထုတ်လွှင့်တင်ဆက်သွားမှာဖြစ်ကြောင်းထပ်လောင်းအသိပေးလိုက်ရပါတယ်ရှင်။အားလုံးပဲကျန်းမာပြီးကင်ကြပါစေ။Roblan Krulam Ong Dang Rasai Roblan Krulam Ong Dang Rasai Roblan Krulam Ong Dang Rasai2 MHz.